တရုတ်နိုင်ငံကအင်းရှင်ဖြစ်လက်ခံကျင်းပနေတဲ့အာရှအကစားပြိုင်ပွဲကိုအာရှနိုင်ငံမှာအတင်းပေါင်း20ကျော်ဖြင့်အုပ်စု6စုခွဲကဝင်ရောက်ရှင်းပြိုင်ခဲ့ကြပါလဲအုပ်စုပွဲစဉ်များအားလုံးအပြီးမှာတော့နောက်တစ်ဆင့်ကိုတည်ရောက်နိုင်ခဲ့တဲ့အတင်း16တင်းထိပေါ်ထွက်လာခဲ့ပါလဲအဆိုပါ16တင်းထဲမှာအာဆီယံအတင်း3တင်းထိပါဝင်နေခဲ့တာကြောင့်အာဆီယံရဲ့ဘလုံးအဆင့်တန်းဟာဒုတိယလာဒီခုဆိုရမှာပဲဖြစ်ပါတယ်ပထမဆုံးတင်းရတော့အင်ဒိုနီးရှားအတင်းပဲဖြစ်ပါတယ်အင်ဒိုနီးရှားအတင်းဟာအဖွင့်ပွဲမှာကာဂျီစတန်အတင်းကိုငဘူဘူးမရှိဖြစ်အနိုင်ရရှိပြီးတရုတ်တိုင်ပင်နဲ့ရောက်ကိုရီးယားအတင်းတို့ကိုငဘူဘူးမရှိဖြစ်ရှုံးနိုင်ခဲ့ပေမဲ့အကောင်းဆုံးအုပ်စုတတိယဖြစ်နောက်တစ်ဆင့်ကိုတည်ရောက်နိုင်ခဲ့တာပဲဖြစ်ပါလေဒုတိယအတင်းကတော့ထိုင်းအတင်းပဲဖြစ်ပါလေထိုင်းအတင်းဟာဘန်ရီအတင်းနဲ့ကူဝိတ်အတင်းတို့ကိုတစ်ဖက်တကူဆီဖြစ်၎င်းတောင်ကိုရီးယားအတင်းကိုလေးကူကူမရှိဖြစ်၎င်းနိုင်ပွဲရရှိခဲ့ခြင်းမရှိပေမဲ့အကောင်းဆုံးတတိယနေရာဖြစ်နောက်တစ်ဆင့်ကိုတည်ရောက်နိုင်ခဲ့တာပဲဖြစ်ပါလေတတိယအတင်းကတော့မြန်မာအတင်းပဲဖြစ်ပါလေမြန်မာအတင်းဟာအဖွင့်ပွဲမှာဘင်္ဂလားဒေ့အတင်းကိုတကူကူမရှိဖြစ်အနိုင်ရရှိပြီးတရုတ်အတင်းကိုလေးကူကူမရှိဖြစ်ရှုံးနိုင်ခဲ့ပေမဲ့အိန္ဒိယအတင်းနဲ့တစ်ဖက်တကူစီတည်ကစားနိုင်ခဲ့တာကြောင့်အကောင်းဆုံးအုပ်စုဒုတိယဖြစ်နောက်တစ်ဆင့်ကိုတည်ရောက်နိုင်ခဲ့တာပဲဖြစ်ပါတယ်မြန်မာအတင်းဟာအာရှအကစားပြိုင်ပွဲမှာ1954ခုနှစ်ကအဆိုပါအဆင့်ကိုနောက်ဆုံးတက်ရောက်ခဲ့ခြင်းဖြစ်ပြီးနေပေါင်း50ကျော်မှပြန်လည်တက်ရောက်နိုင်ခဲ့ခြင်းပဲဖြစ်ပါတယ်။နောက်ပြန်စက်တင်ဘာလ28ရက်နေ့ညနေ6နာရီမှာတော့အာရှအကစားပြိုင်ပွဲရဲ့16တင်းစိန်ပွဲစဉ်တစ်ပွဲဖြစ်မြန်မာတင်းဟာဂျပန်တင်းနဲ့ရှင်းပြိုင်ကစားရတော့မှာပဲဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။